ကျေးဇူးပြုတော်တရား၎င်းအဟုတ်ပါဗျာကျွန်တော်တပည့်နိုင်မြင်သားကြီးအာရမနာဖြစ်စေရောအာယုံ၆ပါးဖြစ်၍ပြစ္ဆုတ်ပန်တရားတို့အားတောင်းမွေးကြိုးတန်းတစ်ပွဲကျေးဇူးပြုတော်တရား၎င်းအဟုတ်တယ်ဒီကကြီးလိုက်အနန္တရာဖြစ်စေရော အချမ်းမဲ့တစ္ဆတ်တဲ့အချမ်းရှိသည့်ဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်တယ်အဲ့တော့ကြွေးအမန္တန္တရာဖြစ်စေရောကောင်းစွာအချမ်းမဲ့တစ္ဆတ်တဲ့အချမ်းရှိသည့်ဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်ပါအဟာသာတာဖြစ်စေရောအတူတကောဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်တယ် ညာမညာပစ္စယောအချင်းချင်းအပြန်လှန်ဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်ပါနေတယပစ္စယောမိယာဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်ပါနေတယပစ္စယောအာကြီးသောအကြောင်းတရားဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်ပါဝိဇာတာပစ္စယော ရှင်းနိုင်ခြင်းဖြင့်၍ယေရှုပြုတတ်သောတရား၎င်းအာမင်ပါဣဇာသာတာပစ္စယောနောက်မှဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်ပါအာဒီဝနာပစ္စယောအပံပံအထထအခါမိဝဲတတ်သည့်ဖြစ်၍ယေရှုပြုတတ်သောတရား၎င်း ကာမပစ္စယောပြုပြင်ကြောင်းဖြစ်၍ကမ္မကမ္မပစ္စယောပြုပြင်ကြောင်းဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်ပါဘာကပစ္စယောယဉ်ကျေးခြင်းတို့၏အကျိုးဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်ပါဟာရပစ္စယော ထောက်ပခံခံစေတတ်သည့်ဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်ပါအိန္ဒြိယပစ္စယောအစိုးရသည့်ဖြစ်၍ယေရှုပြုတတ်သောတရား၎င်းဟုတ်ပါဒါနာပစ္စယောဆုစိုက်ကာခရွေရှုတတ်သည့်အဖြစ်ဖြင့်ယေရှုပြုတတ်သောတရား၎င်းဟုတ်ပါ မေဂါပစ္စယောထွံ့မြောက်ကြောင်းဖြစ်၍ယေရှုပြုတတ်သောတရား၎င်းဟုတ်ပါတံပြုတ်တာပစ္စယောရှင်သည်ဖြစ်၍ယေရှုပြုတတ်သောတရား၎င်းဟုတ်ပါဝိပယုတ်တာပစ္စယောမရှင်သည်ဖြစ်၍ယေရှုပြုတတ်သောတရား၎င်းဟုတ်ပါအတိပစ္စယော ပစ္စုပန်၌ထင်ရှားရှိစေဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်ပါဗျာအဋ္ဌိပစ္စည်းအဋ္ဌိပစ္စည်းနဲ့အဝိကတပစ္စည်းဟာဘယ်လိုတွေအတူတူပါပဲအဋ္ဌိပစ္စည်းနဲ့အဝိကတပစ္စည်းဟုတ်လားဗျာအဝိကတနောက်ဆုံးပစ္စည်းဟာလည်း မကင်းသည်ဖြစ်၍ယေရှုပြုတတ်သောတရား၎င်းအဝိကတဝိကတကင်းသည်ဖြစ်၍အဝိကတဆိုတော့မကင်းသည်ဖြစ်၍ယေရှုပြုတတ်သောတရား၎င်းတခါယူကြလေအဝိကတပစ္စယောမကင်းသည်ဖြစ်၍ယေရှုပြုတတ်သောတရား၎င်းအဟုတ်ပါတယ်ခါကြီးဒါကြောင့်အဋ္ဌိပစ္စည်းဟာ ဒါမိမိပစ္စည်းဟုတ်လားအဲထင်ရှားရှိခိုက်တတ်မှာပြစ္ဆုတ်ပါမှာကျေးဇူးပြုတယ်
Awigadara, Bisoban, the other name again, David, McGinley, a kite dam, Holagai. The young Shinida, Shida named McGinna. Was another to do babe, the Mauhoa, Daddy Marley. Shida, ne? Shinilo, McGinna, gua, hola, eh? McGinna, McGinjan, ha, and I'm McGinlu. But I see need a veil, tapioa mabo. Tamils of ya, the other reha, guna biadalo. Or she are do that dane, balumalo. Ho, are we get done in a hoararo, so de cajaro. Ta winnie yis at the ya. Pogalis at the ya, so de dimebo. Winnie ya, the ya, a loo is at the ya, a pian. Pogalis at the ya, so de dime. Pogu ya, a loo. Sanda a pianpo. And the guy Jolia, a la Ati Bissine, Homa Naleme, so Ati Bissine, Holai Tabore. At a mito soaro baro, how we get that Bissine, Homa Naleme, so how we get that Bissine, eh? Did you Holai Tabore, hola? The Winnie is a dea, or Bogle is a dea, that a pali in a little daughter, hola? The young Uzano. Nisanti and Yarovaro Ati Bisi Ba Tahaza Dati Hala Uzuno Najon of Bidwara Tahaza Dati Ali Hobula Tahaza Dati Tahaza Dati so that dime Tahaza da Hala Adu de Guale Piede Ati Shile she needed a kaima Jesu Bure Hobula A do the guale piede. She lay, she nee, kai mave. Jesu beauty. Tago da za dati. Da za dati a benejong bidwaro. Najong, my piano. Hordinero. A chow jong yaw. Eh, daddy would jar out another tree. The eye then now by your daughter to form you. Ah, by no. Ayerana male uzuno abaro, Ayerana, Panabashi de Javuro, the guy usually Ayerana Agudo Ned Yedachin to Ruborgai, Areo Agudo say Sanapala, Ayerana, Lergai Baro Sanaba Bali Bali Loli Jaro, the guy. Is that the guy Yerena Bahira Yetena Lu Dru Sure Guy? Hala? Sure Blue Bone I Yetanaga. Aye cha ah Yabale ye ya. Aye cha ah Yabale ye ya. Tawembu ye da Nanga ye na. Aye dena. Ramazo Nene Jerobaro, Gurima Shide Ayrana Nene Sakaya Dena Hoblaga ye Sago Winyana Daduya Dan Dan Budagane Zadamana Ati Bizina Bizio Hoblaga ye Sakaya Dena Sago Winyana Daduya Dan Dan Budagane Zadamana Hola, Ati Bizina Bizio, Sakairana, Messi Aji, who saw a door, Saku, what to thee? Or Messi Aji, Saku Badara, Hoblagai? Eh, I go to the Saku, what to thee? Saku, Wenyana, da duya, Saku, Wenyana, da alago. Or Mendi say alago, Borai. Down the Mudagana to Saku. Wenyana dane, shingondo damanenza, say the day. Conabaru alagong ati bizina. Wutu buddhiza dati. Bisia dati pian. Bisia uba garago jizu beauty hoti pi. Ho. Wutu buddhiza dati. Ta pa dati don soro, ati don soro. Wutu buddhiza dati. Wutu a. Wutu le pide Buddhiza da Ho si male Piene de Ati Si le si nide a kai a pien Jesu Buddha
ဝတ္ထုပုရိဇာတ္တိဒီကကြီးဗါတဲ့တော့ဝတ္ထုပုရိဇာတ္တိပါဖေ။အဲဟုတ်ပြီဒီကကြီးဝတ္ထုလည်းဖြစ်တယ်ဟောစကုဝတ္ထုစကုပတာရပုရိဇာတဟောရှေ့မှာလည်းဖြစ်နေတယ်ဟောအထီရှိလဲရှိနေတဲ့အခိုက်အတန့်မှာကျေးဇူးပြုတယ်ဒီလိုပေါ့ဒီကကြီးဟုတ်လားဒါကြောင့်ဝတ္ထုပုရိဇာတ္တိဟလာဝတ္ထုလည်းဖြစ်တယ်ရှေ့ကလည်းဖြစ်နေတယ်ရှိလဲရှိနေတယ်အနေနဲ့ကျေးဇူးပြုနေတာဟလာရှိနေတာတွေကဘာတွေတော့သက္ကာယတနာဟောသကုအာယတနာဒါပေါ့သကုပတာရဆိုတဲ့မျက်စိအကြီးဟုတ်ပါလားတကကြီးအာအာယတနာအကြောင်းတရားအာယတနာဘာလို့တကကြီးအကုတုပါဆရာ။ဟောအာယတနာအကြောင်းတရား။အာယတနာ။သက္ခာယတနာ၊သက္ခုအာယတနာ၊သက္ခုတခါကြီးပြောတယ်။မျက်စိအကြည့်။မျက်စိအကြည့်။အာယတနာအကြောင်းတရား။အကြောင်းတရား။ဟော။ဘုရုရဲ့အကြောင်းတရားတော့သက္ခုဝိညာဏဓာတုရာ။မြင်သည့်စေရေဖြစ်ဖို့ရန်အတွက်အကြောင်းတရားဘယ်သူရဲ့ဖြစ်ခြင်းအကြောင်းလဲဆိုရင်ဒကာကြီးပါတော့သက္ခုဝိညာဏဓာတုရာမြင်သည့်စေဖြစ်ခြင်းရဲ့အကြောင်းတရားပြန်ပြောမယ်သက္ခာယတနာသက္ခုအာယတနာဟလာသက္ခုပုစ္ဆမျက်စီအကြီးသက္ခုဝတ္ထုလို့ဆိုရဲမျက်စီအကြီးသက္ခုယအာယတနာတကားကြီးပါတော့ယင်းတိစေအဲအာယတနာအကြောင်းတရားဟလာအကြောင်းတရားဖြစ်ကြောင်းတရားဟလာဖြစ်ခြင်းအကြောင်းအာယတနာအကြောင်းတရားဖြစ်ကြောင်းတရားဖြစ်ခြင်းအကြောင်းဟောဘယ်သူရဲ့ဖြစ်ခြင်းအကြောင်းတရားတော့သက္ခုဝိညာဏဓာတုယမြင်သည့်စိတ်ဖြစ်ခြင်းဤအကြောင်းမြင်သည့်စိတ်ဖြစ်ခြင်းဤအကြောင်းဟုတ်လားဒါမျက်စိအကြည်လေးဟာမြင်သည့်စိတ်ဖြစ်တယ်မျက်စိအကြည်ပြည့်သွားပြီမျက်စိကန်းသွားပြီဆိုရင်တော့ဒကာကြီးဘာဖြစ်တော့မြင်သည့်စိတ်မဖြစ်တော့ဘူးပေါ့မထင်ရှားတော့ဘူးဟုတ်ပါလားဒကာကြီးဒါဒီတကြောင်ရရင်ဟိုပဲဥစ္စနောအကုန်လုံးရတယ်ဟလာတင်ပါဗျာအဲသောတာယရဏအဲသောတာယရဏလည်းအဲ့ဒီလိုပဲဟလာသောတာယရဏသောတာအာယရဏသောတာဆိုတာဇာတိစိတ်အဲနာအကြည်ဆက်ခုအဲဆက်ခုဝဆက်ခုသက္ခာယတနာသောတာယရဏဂာနာယရဏဇိဝါယရဏကာယယရဏအဲဟုတ်တယ်မျက်စိအကြည်နားအကြည်နားအကြည်နှာခေါင်းအကြည်အဲရှားရှားအကြည်ကိုယ်အကြည်ကိုယ်အကြည်ကာယယတနာကာယပတာရဆိုတာကိုယ်အကြည်ဗါတယ်တော့ဒီမှာအရှင်မြတ်ဒီမှာဒီကုကစက္ခုနဲ့အာယတနာနဲ့ပေါင်းပြီးတော့သက္ခုယတနာလို့ခေါ်တာလားအဲဟုတ်တယ်ဟုတ်တယ်သက္ခာယတနာသက္ခုအာယတနာလို့မခေါ်ဘူးတကယ်သက္ခာယတနာသက္ခုအာယတနာသက္ခာယတနာအဲသက္ဟလာသက္ခုအာယတနာခွဲမယ်ဆိုရင်သက္ခုအာယတနာအင်းအင်းဒီမှာပြသောတာယတနာဒီလိုပဲပြောတာပေါ့ဟဲ့ဝတ္ထုဟုတ်တယ်ဒီဝတ္ထုပတာရအတားကြီးပဲပြောတာပေါ့နော်မှန်တယ်တကယ်မျက်စိဟာလားဒီမဖျားအဲမျက်စိအကြည်အာယတနာဟာလားအဖြစ်ကြောင်းတရားဘုရုဖြစ်ကြောင်းတရားတော့သက္ခုဝိညာဏဓာတုရာမြင်သည့်စေဖြစ်ကြောင်းတရားဟုတ်ဘူးလားဒီမဖျားအဲနောက်သောတာယတနာသောတာတပုတ်အာယတနာတပုတ်သောတာကနာအကြည်ဟလာအာယတနာဖြစ်ကြောင်းတရားဘုရုဖြစ်ခြင်းဖြစ်ကြောင်းတရားတော့တကကြီးသောတာဝိညာဏဓာတုယဝိညာဏရဲ့ဇာတိစိတ်ဟုတ်တယ်ဇာတိစိတ်ဖြစ်ခြင်းဤအကြောင်းတရားဟလာနာအကြည်လေးရှိမှသာလင်
ကြာတိစိတ်ဖြစ်တယ်ဟုတ်လားနာအကြီးမရှိဘူးနာပင်တဲ့ပုံကောမှာကြာတိစိတ်မဖြစ်ဘူးဟောပြီးသွားပြီတကြောင်းပြီးသွားအောင်ဟောဃာနာယတနာဃာနာဝိညာဏဓာတုယတံသံမြုပ်တကာနင်းဇာဓမ္မနံအတ္တိပိစေနာပိစေယောဃာနာယတနာလည်းဒီတိုင်းပဲဃာနာတဘုတ်အာယတနာတဘုတ်ဃာနာဆိုတာနခောင်းရဲ့အမည်ပါတယ်ဟာလာအာယတနာကဖြစ်ခြင်းရဲ့အကြောင်းတရားဘဒုကဖြစ်ခြင်းရဲ့အကြောင်းတရားတော့ဃာနာဝိညာဏဓာတုယနန္တိစေဖြစ်ခြင်းရဲ့အကြောင်းတရားအကြောင်းတရားရေနားလဲပါတယ်ဟုတ်လားဟိုမှာတော့လည်းဦးဇင်းရှင်းပြခဲ့ပါတယ်ဟုတ်လားအာနှကောင်းအကြီးမရှိတဲ့ပုဂ္ဂိုလ်နန္ဒီစိတ်မဖြစ်တော့ဘူးဟုတ်လားအဲထင်ရှားပါတယ်ဟုတ်လားကဲနောက်ပါတော့ဇိန်ဝါယတနံဇိန်ဝါဝိညာဏဓာတုယတံတံပြုတကာနင်းစဓမ္မနံအတ္တိပစ္စေနပစ္စယောဓမ္မောဇိန်ဝါရှားအကြီးအာယတနာအာယတနာဖြစ်ခြင်းရဲ့အကြောင်းဘယ်သူရဲ့ဖြစ်ခြင်းရဲ့အကြောင်းတော့စေဝဝိညာဏဓာတုယသာတိစေရဲ့သာတိစေကလင်ဖြစ်ခြင်းရဲ့အကြောင်းတရားဟုတ်ဘူးလားအဲနားလဲပါတယ်စကုဝိညာဉ်မြင်တိစေသောတာဝိညာဉ်ဘာဖြစ်တော့ဇာတိစေခာနာဝိညာဉ်နန္တိစေအဲစေဝဝိညာဉ်သာတိစေဩဟုတ်တယ်ကာယဝိညာဉ်TTC အမေဒေါ်လာကြီးလားဒါဒါဆိုရင်80သွားလိုက်အဝါသွားလိုက်80ပြောလိုက်မယ်ဆိုရင်ကာယယတနာကာယတဘုံအာယတနာတဘုံကာယဘာဖြစ်တော့ကာယကိုအကြီးကိုအကြီးကိုကြီးအဲမျက်စိအကြီးနားအကြီးနှာခေါင်းအကြီးရှားအကြီးနောက်ပါတော့ကိုအကြီးအာယတနာကအာယတနာဟုတ်တယ်ဖြစ်ခြင်းရဲ့အကြောင်းတရားဘဒုရဲ့ဖြစ်ခြင်းရဲ့အကြောင်းတရားတော့ဇာတိစေကာယဝိညာဏဓာတုယအာယတိစေတိစေရဲ့ဖြစ်ခြင်းရဲ့အကြောင်းတရားတွေ့ပါတယ်ဟုတ်ဘူးလားအဲဒါဆိုရင်အာယတနာအနေနဲ့ပါတော့ပထမဆုံးဟောခန္ဓာကိုယ်မှာရှိတဲ့ဥစ္စာတွေပါတော့ဗျာဒီဝတ္ထုဟုတ်လားအဲပုရိဇာတ္တိဆိုတဲ့အတိုင်းပဲဒါပြောရတာပေါ့ဟုတ်ဘူးလားနောက်ဦးဇနုတွေအဲ့ဒီမှာမှဟုတ်လားဝတ္ထုပုရိဇာတ္တိမှာဝတ္ထုမိယာဒါမျက်စိအကြီးရဲ့မိယာပေါ်မှာမြင်သိစိတ်ကလေးဖြစ်တာကိုပြောသလိုပဲပေါ့ဟုတ်ဘူးလားအဲနောက်တစ်ချက်ကတော့ဦးဇနုတွေဘာတော့ဆိုတဲ့အခါကျတော့ကမ္ဘာလာအာယတနာအာယတနာမာမအာယတနာစနပါရမာမဟောလာအပြင်အာယတနာပေါ့ဟောလာဒါဗဟိတအာယတနာဆိုတဲ့အတိုင်းပဲဟောရူပာယတနာစက္ခုဝိညာဏဓာတုယတံတံမြုဒကာနင်းဇဓမ္မာနံအဋ္ဌိပစ္စေနပစ္စယောအစီအင်းပေါ်ရူပဆိုတာဘာဖြစ်တော့အစင်အာယတနာကဖြစ်ခြင်းရဲ့အကြောင်းတရားဟောဘရုဖြစ်ခြင်းရဲ့အကြောင်းတရားတော့သက္ခုဝိညာဏဒါဘောမြင်သိစေဖြစ်ခြင်းရဲ့အကြောင်းတရားလွယ်လွယ်လေးပဲဟုတ်ပါလားမြင်သိစေရဲ့ဖြစ်ခြင်းရဲ့အကြောင်းတရားလေးဟောပစ္စုပန်အကျိုးဘက်မှာကြည့်မယ်ဆိုရင်ထင်ရှားနေတာပါပဲဟုတ်ပါလားအဲနောက်ပါတော့သောတ္တထာယတနာသောတာဝိညာဏဓာတုယတံတံမြုပ်တကနင်းဇဓမ္မနံအတ္တိပစ္စေနပစ္စယောသတ္တနဲ့အာယတနာတတ္တသဘုံအာယတနာသဘုံသတ္တကဘာဖြစ်တော့အတံသတ္တယောဟုတ်လားအာယတနာကဖြစ်ခြင်းရဲ့အကြောင်းတရားဟာဘဒုရဲ့ဖြစ်ခြင်းရဲ့အကြောင်းတရားတော့ကွန်တီစေရဲ့ဇာတိစေရဲ့သောတာဝိညာဏဓာတုယအဲဇာတိစေရဲ့ဖြစ်ခြင်းရဲ့အကြောင်းတရားဟုတ်ဘူးလား
အဲလွယ်ပါလွယ်လွယ်လေးပါပဲနောက်ဘာဖြစ်တော့ကန္ဓာယတနာဌာနဝိညာဏဓာတုယဟုတ်လားတန်တံပြုတကနင်းစာဓမ္မနာငါတိပစ္စေနာပစ္စယောဟောကန္ဓာယတနာကန္ဓာတဘုတ်အာယရဏတဘုတ်ကန္ဓာဘာဖြစ်တော့နန္ဒီစေအနအနအနဆိုတဲ့ကန္ဓာယောအနဟလာအစင်အတန်အနအနဟောအနဆိုတဲ့ခန္ဓာယုံအာယတနာကဖြစ်ခြင်းရဲ့အကြောင်းဟောဘဒုရဲ့ဖြစ်ခြင်းရဲ့အကြောင်းတော့ခန္ဓာအဲခန္ဓာဝိညာဏဓာတုယနန္တိစေဒါဘောနန္တိစေဖြစ်ခြင်းရဲ့အကြောင်းတရားဟောနောက်ဆုံးပဲနောက်ပါတော့ရာဂယတနာဈေဝဝိညာဏဓာတုယတံတံပြုတကနိသဓမ္မာနံအထိပစ္စိတပစ္စယောဟောရာဂယတနာရတ္တတဘုံအာယတနာတဘုံရတ္တကအယတာရတ္တယုံဟုတ်ဘူးလားအယတာလို့ဆိုရဲပါတော့ရတ္တယုံအာယတနာကစိတ်ကြောင့်တရားအဖြစ်ကြောင့်တရားဟာဘရုဖြစ်ခြင်းရဲ့အကြောင်းတရားတော်စိတ်ဝါစိတ်ဒါဘောဇေဝဝိညာဏဓာတုယသတိစေရဲ့ဖြစ်ခြင်းအကြောင်းတရားဟုတ်ဘူးလားဟောနောက်ဆုံးပေဘာဖြစ်တော့ဖောဓာဘာယတနာကာယဝိညာဏဓာတုယတံတံပြုတကနိသဓမ္မာနံအထိပစ္စေနပစ္စယောဟောဖောဓာဘာယတနာဖောဓာဘာတဘုံအာယတနာတဘုံဖောဓာဘာကအတွေ့အာယတနာကအဖြစ်ရောအဖြစ်ချင်းရဲ့အကြောင်းတရားဘဒုရဲ့ဖြစ်ချင်းအကြောင်းတရားတော့ကာယကာယဝိညာဏဓာတုယသီတိစေရဲ့ဖြစ်ချင်းရဲ့အကြောင်းတရားအကြောင်းတရားဟုတ်ဘူးလားအဲအဲ့ဒီလိုလေးခွဲသွားတာပါပဲဟုတ်ဘူးလားအဲဒါကြောင့်ဟောရူပယတနာတတ္ထာယနာခန္ဓာယနာအရတ္တယနာဖောဓပါယတနာအဲ့ဒါကိုဦးဇနုတွေကပေါင်းပြီးတော့ဟုတ်လားအဲမနောဓာတ်ဆိုပြီးတော့ဦးဇနုတွေပါတော့ယံရူပနိတယမနောဓာတုဇာမနောဝိညာဏဓာတုဇာဝတ္တန္တိဟုတ်ဘူးလားဦးဇနုတင်းညိုတွေတင်ပူးတယ်ဆိုလို့ရှိရင်ဒါကိုမနောဓာတ်ဟုတ်ဘူးလားမနောဓာတ်မနောဝိညာဏဓာတ်ဟုတ်လားအဲဒါလေးတွေပြောလို့ရှိတယ်လေဟုတ်လားမနောဓာတ်နဲ့ပါတော့မနောဝိညာဏဓာတ်ဝိညာဏဓာတ်အဲဒါလေဒါဝဋ္ဌာရမနဟရိယဝတ္ထုဟရိယဝတ္ထုမှာမှီးပြီးတော့ပါတော့မနောဓာတ်နဲ့မနောဝိညာဏဓာတ်တွေဖြစ်ကြတယ်ဟုတ်လားယံရူပံအထိုဟရိယတံရူပံထိုရေယဝတ္ထုယုတ်တိဆိုဟာလားမနောဓာတုဇမနောဓာတ်၃ခု၎င်းမနောဝိညာဏဓာတုယာဇမနောဝိညာဏဓာတ်82ခုအား၎င်းအဲ့ဒီမနောဓာတ်မနောဝိညာဏဓာတ်နဲ့ရှင်းနေတဲ့စိတ်စေတ္တိတရားတွေကိုဝဋ္ဌာရမနပုရိဇာတတ္တိနဲ့ဟောကျေးဇူးပြုနေကြတာဆိုပြီးတော့ဦးဇနောအဲ့ဒီယံရူပံနေတယနဲ့အာယုတ်ကနေပြီးနန်းအာယုတ်ကနေပြီးနန်းအနေနဲ့အဲ့ဒီလိုသွားပါတယ်ဟုတ်လားအဲရှင်ကတော့တနေ့ပြန်ရှင်းပြမနောဝိညာဏတက်က82နဲ့86ကဘလို့ကွာသွားလဲရှင်ပြဒါဟိုဦးဇနုမနောဓာတ်ကသုံးမနောဓာတ်က3ခုလေတကယ်ဟာ3ပါဒီမှာမနောဝိညာဏတက်မနောဝိညာဏတက်က82 86လား82လား82ပါတကယ်ရှင်ပြ80 89ရေနေပြီးတော့အဲဟောဆို72ခုနှုတ်လိုက်တော့92အဲ့ဒါပြီးလို့ရှင်အဲပြီးတော့86တွေက10အဲ10နှုတ်လိုက်တော့ပါတော့10နှုတ်လိုက်တော့89တွေက3နှုတ်လိုက်တော့86အဲ
မကခုန82ပါ82ပြောရဲဆိုတော့ဟုတ်တယ်ဟုတ်တယ်အဲအဲ့တေယုတ်ကြောင့်ဥစဉ်ပြန်ကြည့်မှဖြစ်တော့မှာဟုတ်လားမနောဓာတ်က3ခုမနောဝိညာဏဓာတ်က82ခုဆိုတာမှတ်ထားပေါ့မနောဓာတ်မနောဝိညာဏဓာတ်ဟုတ်လားမနောဓာတ်3ခုမနောဝိညာဏဓာတ်82ခုတော့မှတ်ထားအောင်ပေါ့ဟုတ်ဗလားအကန့်ကြည့်ပေး။ဟုတ်အနောက်ကန့်ကြည့်ပေးမှာပေါ့။အဲအဲ။ဒီမှာပြ။ Oh stick. Are you part Lego နှုတ်လိုက်တာလားဗျာ။အဲဖြစ်နိုင်တယ်ဟုတ်တယ်ဟုတ်တယ်။ဒါဆိုရင်ဘာတော့82 86ကနေ Are you part Lego ။ Are you part Lego ဟုတ်တယ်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 ။ Are you part Lego နှုတ်ပေါ့။ဟလာမနောဝိညာဏဓာတ်က82ပါဟုတ်လား။အဲတော်ပါဗျာ။ဒါကြံဒီဟလာယုတ်တရားတွေအနေနဲ့တော့ဒါဝိပဿနာရှုဖို့အနေနဲ့ပြောတဲ့အခါတော့ဒါမြတ်စွာဘုရားဒီမှာတော့အဋ္ဌပစ္စည်းမှာတော့ပရိစ္ဆသမုပ္ပါလေဘုံနဲ့လဲမိန့်ထားပါလေတယ်။ပရိစ္ဆသမုပ္ပါလေဘုံနဲ့လေစက္ခုံစပရိစ္ဆာရူပိစ္ဆဥပိစ္ဆတိစက္ခုဝိညာဏဆိုတာလေ။စက္ကုံစာမျက်စီအကြည်ကို၎င်းရူပိစရူပယုံကို၎င်းပရိစ္ဆာဆွဲ၍စက္ခုဝိညာဏံစက္ခုဝိညာဉ်သည်ဥပိစ္စတိဖြစ်၏ဆိုပြီးတော့အကနေပြီးတော့မှတိဏ္ဍသင်္ကတိဖတ်တော့ဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏ္ဍတဏ္ဍပစ္စယဥပါဒနာဥပါဒနာပစ္စယဘဝဘဝပစ္စယဇာတိဇာတိပစ္စယဇရာမရဏံတောကပရိဒေဝဒုက္ခဒေါမနတုပါယတာတံဘုံတိဧဝမေတတကေဝလတာဒုက္ခခန္ဓာတတမှုရိယဟောတိဆိုတဲ့အတိုင်းခုနစက္ခုံစာပရိစ္ဆာရူပိစ္ဆာဥပိစ္စတိစက္ခုဝိညာဏံတိဏ္ဍံသင်္ကတိဖတ်သောဆိုတဲ့အတိုင်းပဲမျက်စိအကြည်ရူပယုံရမြင်သိစိတ်ကအဲ့ဒီသုံးပါပေါင်းစုံတဲ့အခါကျတော့ဥဒ္ဓရတွေဖတ်တာတွေ့ထိမှုဆိုတာဖြစ်ပေါ်လာတယ်ပေါ့ဖတ်တာဆိုတာလေအဲ့ဒီဖတ်တာဆိုတဲ့အကြောင်းအကျောင်းဖတ်တာပစ္စယဘာဖြစ်တုံညာအကြောင်းအကျောင်းဝေဒနာဆိုတဲ့အတိုင်းပဲခံစားမှုဝေဒနာဖြစ်တာပေါ့ဟုတ်ဗလားဝေဒနာပစ္စယဘာဖြစ်တုံတဏ္ဏဆိုတာပရိစ္ဆသမုပ္ပါသွားလိုက်တာအဲဒီညာလေးမှလည်းလေဝေဒနာပစ္စယဘာတုံညာတဏ္ဏဟုတ်လားအဲတဏ္ဏပစ္စယဘာဖြစ်တုံဘောဥပါဒနာဟုတ်လားပြိဿသမုပ္ပါဒနာဥပါဒဟာမယ်လေဒီကမကြီးဝိညာပစ္စယတဏ္ဏတဏ္ဏပစ္စယဘာဖြစ်တော့ပါဒံဥပါဒံဟုတ်ဗလားဥပါဒံဆိုရယ်ဆွဲလန်းခြင်းဆွဲလန်းခြင်းဖြစ်တဲ့အခါကျမှဒီကမကြီးဘာဖြစ်တော့ဥပါဒနာပစ္စယဘောဘောဆိုရယ်ကာမဘဝဖြစ်တာဟုတ်ဗလားဒီကမကြီးဟုတ်လားအဲဘဝပစ္စယသတိဇာတိဆိုတဲ့ဟောပရိသန္တိနေရတယ်ပရိသန္တိမှနေရပြီဆိုရင်တော့ပရိသန္တိနေရပြီဆိုရင်ဧကမုတ်ကြပါဖြစ်တော့ဇာတိပစ္စယသတိပစ္စယသေယဇရာဆိုတဲ့အိုရတယ်အိုပြီးရင်ဘာဖြစ်တော့မရဏမရဏအမလီမရဏတရားမှာဟုတ်ဘူးလားအဲဒါဇာတိရဲ့အကျိုးရင်းလို့ခေါ်ပါတယ်ဇာတိပရိသန္တိနေရပြီဆိုရင်အကျိုးရင်းအနေနဲ့ဆိုရင်ဧကမုတ်ချဘာဖြစ်တော့ဖြစ်ကိုဖြစ်မယ်ဆိုတာပြောတာပေါ့ဟုတ်ရမယ်အင်းအဲတချို့နတ်တွေကျတော့မအိုးဘူးဒီကမရဲ့ဒီနေရာမှာဗါတော့အဲဇာတိပစ္စယဇရာမရဏဒီလိုပဲသွားလိုက်တယ်ပရိစ္ဆသမုပ္ပါမှာကျတော့လေဇာတိပစ္စယဘာဖြစ်တော့နတ်တဲ့ချူပေါ့အင်းနတ်ကတော့ခုနကတေဂဏိကြမှာသူကတော့ဗါတော့နမိတ်ကြီး၅ပါးပြတာလေဥစဉ်တခါဟောဘူးပြောဦးပါတယ်တခါကြီးအဲနတ်ပြည်မှာရှိတဲ့နတ်သားနတ်သမီးတွေသုတိပြည့်ကြတေဂဏိကြတော့နမိတ်ကြီးဘယ်နှပါး5ပါးတခါကြီးမေ့သွားပြီလားဟုတ်လားချွေးတွေထွက်လာအင်းအားထားတတ်တယ်အနတ်နေအနတ်နေပြောင်းအနတ်နေနံလာတယ်ချွေးတွေထွက်လာတယ်အဲဆိုဒကာကြီးနဝေနာပန်နဝေနာပန်ညိုနွမ်လေးရာ
Nawe Naban, Yunan Lea Legadija Chumia Yoga. The guy, Legadizura. I'm Pego. Change up your ally. Legadija Chumia Yoga, a sinle chu. Nado Boma. Your name, boo, numbering I am ba. Take a yiba there. A single two. Nado boma. Your name, boo, numbering I am ba. Ah, so ni java. The bay do ye then, Yaramala. Napa, Napa, you know. Now, Napa, you know, Leah. Legadija, Chumia, Yoda, a sin let you, Nato Boma, Pure Naibu, Namanga Imba. Eh, get Namanga, the my door. So, Pure Z. Throw with that, now when Nazaria, Papiado. You know, and now Bado, Throw Bunny. Bunny. Eh, Bunny Allen, you know, and all. Hobby, now battle. Like a teacher, treaty, you taught us, and battle. And can I go at treaty, you today, and I change out here today. Now battle. Sing it to daylight. Eh, sing it to daylight. Hola, yeah. The con, such on it, the mui, hola, eh, nadana the mibe, the digani jamabe. Sing it to you and daughter. Hola. Now, so be battle. ไม่เปียวไหนหรอกเปียวไหนหนอนับบีมาไม่เปียวတော့อูเด้หุบล่ะเปียลมตันเปียวเสียก้าวเนี่ยนับบีอ่ะบ่าวเตกันนี่หยอดတော့ไม่เปียวတော့อูไอ้ตัวเนี้ยนมัยจีงาบาปะลาบีဆိုရင်အချမ်းနဲ့သားနဲ့သမီးတွေอ่ะစကားကြီးဘယ်နှခွန်လာပြောတယ်တဲ့တော့တကယ်ဥကြော်လေးဟုတ်လားမတည်ရလူမတည်ရလူမေးရရှိတယ်ဟုတ်တယ်ဟုတ်တယ်။ อ๋อเดี๋ยวไปตัวจีจีแล้วอ่ะดีเด้สกะระกมัยสกายปนครลาเปาะတော့ตองทรมาพะอ่ําแม่บาดิบาเลยเมบีพะลูปีมากุตุรีลุบปีတော့อ่ําแม่กุตุรีลุบปาเด้อ่ําแม่กุตุรีลุบเด้อีดอบอตุกะเด็งเกษะพระมาตะคอนตุกะเด็งกัตตวะตุละดาลาบันละบะ ตุละดาลาบังละเบยดวาตุปะเดทีดออภวาหิอมอมนัตตะนัตตมิตุกติบวาตวาบาอ๋อระกมัยเปบวาตวาไกเนาะตุกติบวาตุกติบวาตวาบาเด้อ๋อตุกติบวายောက်တဲ့အခါကျတော့ဘာတော့ตุละดาลาบังละบะအလုံးမတန်ရာခဲ့တဲ့တရားကိုရအောင်ကြိုးစားပါဩตุกติบวาဆိုတာ ဟာဘေဘဝတော့ဖေယသူကတိဘဝရောက်တော့လေလွန်မတန်ရာခဲ့တဲ့တရားဆိုတာဘယ်တရားတော့ဖေယအာသူကတိကတ္တဝသူလတာလဗံလဗဟာသူလတာလဗံလဘိတ္တဝသုတ်ပတိတိတော့ဘဝဟိဟောလွန်မတန်ရာခဲ့တဲ့တရားကိုလေခိုင်မြဲအောင်ကြိုးစားပါလွန်မတန်ရာခဲ့တဲ့တရားကိုလေဘာတော့ အင်းအောင်ကြိုးစားပါဒါဆိုရင်ပေဟိလိပေဟိလိဆန်ဆန်လေးပေါ့အဲ့ဒီခါကျတော့တက္ကမကြီးကုနာပြောတယ်သူကတိဘဝဆိုတာဘယ်ဘဝလူဘဝဟုတ်ပါပါဘုရားလူဘဝလူဘဝရောက်လာပြီဆိုတော့အလုံးမတန်ရာခဲ့တဲ့တရားဆိုတာဘယ်တရားတော့ဝိပဿနာဟုတ်လားဝိပဿနာတရားပါဘုရားအဟုတ်လို့လားတတိပဋ္ဌာန်အမဟုတ်သေးဘူးဟုတ်လားဟာ อุตโนตตัตตะปันผิดจ้องเนี่ยมาป่าเลยป่าเลยอุตโนตเนี่ยสิกะมันซาเอ๊ะๆเตชะเอ๊ะเตอัสเซตะเลเมียวอะเลเมียวอ๋อเอ๊ะมาเตียเจ็ดเอ๊ะมาหมอบพูดกะมาเยอะล่ะอลมตันยาแก้เตียโซดาล่ะยงจีจ้ามาผ่องมันซวาปัญญาวริยะโซดาปารานิยังกะเตียงาบางาปารานิยังกะงาบาเตียอ่ะปฐมาซงอ่ะบาผิดตรง ယုံကြည်မှုတရားတရားကိုရအောင်ကြိုးစားပါလွန်မတန်ရာခဲ့တဲ့တရားဆိုတာတရားတရား
တရားအဲ့ဒီတရားတရားကိုဘာဖြစ်တော့ယုံကြည်စောင်းယုံကြည်ရမယ်အဲတရားတရားကိုရအောင်ကြိုးစားမယ်အဲ့ဒီတရားတရားကိုခံမြဲအောင်ဆိုတာဘာပြောတာတော့ဒီလားအဲအောင်အဲဗုဒ္ဓေအဝိဇ္ဇပတာရေနာတမနာကတောဗုဒ္ဓစွန့်ဤတွေ့မြင်ပြီးယုံကြည်မြဲလာစွာအမလီတရားတရားတွေခံမြဲသွားပြီဆိုတာဘာဖြစ်သွားတာတော့အဲဒါဘောတရားရအောင်ကြိုးစားခိုင်းတာတဘောပေါက်လားတရားတရားခိုင်မြဲသွားတယ်ဆိုတာဘာဖြစ်သွားတော့တရားရတယ်ပထမဆုံးမဲ့ဖြစ်တယ်ဘာဖြစ်တော့သောတာပတ္တိမဲ့အဲသောတာပန်ဖြစ်ပြီဆိုရင်တရားတရားဟာဘာဖြစ်သွားတော့ခိုင်မြဲသွားပြီဒါကြောင့်မလို့ဥစဉ်တော့သောတာပန်ရဲ့ခုံအင်္ဂါဆိုတာအဲ့ဒါလေးဒီကမကြီးရဲ့ဗုဒ္ဓစွန့်ရည်ဘာဖြစ်တော့တွေ့မြင်ပြီးယုံကြည်မြဲလာစွာတပိုက်တော့ကြည်လိုက်ဆက်စို့နောက်ပါတော့အရာဟုတ်ဖြစ်ဓမ္မစွန့်ရည်အော်ဓမ္မစွန့်ရည်တွေ့မြင်ပြီးတွေ့မြင်ပြီးယုံကြည်မြဲလာစွာအဲတန်ကားစွန့်ဤတွေ့မြင်ပြီးယုံကြည်မြဲလာစွာအရိယာကန္တာငါအရိယာကန္တာငါသီလငါသီလလုံးဝပြည့်စုံရာငါဘာအရိယာသီလငါအရိယာသီလငါသီလလုံးဝပြည့်စုံရာလုံးဝပြေအရိယာကန္တာငါးသီလလုံးဝပြည့်စုံရာဟုတ်တယ်အာငါးပါးသီလမှာဘာဖြစ်တော့လုံးချုံအဲလုံးချုံသွားပြီဒါတောတာပန်ရဲ့ဂုံအင်္ဂါ၄ပါးဗာတဲ့တော့တောတာပန်ဤဂုံအင်္ဂါ၄ပါးဘာဒီကိဥကျော်လေးကပါဠိလိုတောင်စိုးပြလေးအောင်မယ်ဗုဒ္ဓေအဝိဇ္ဇာပတာရေနတမနာကတောဘောဝါငါ့ရေဓမ္မဓမ္မတိကပါလဲသိရှင်ပြတစ်ခေါက်တော့ပြန်ပြောပြောပါဦးတပည့်တော်ဗုဒ္ဓဓမ္မနဲ့သာသာပဲရဗုဒ္ဓစွန့်ရည်ဗုဒ္ဓစွန့်ရည်ဗုဒ္ဓစွန့်ရည်တွေ့မြင်ပြီးယုံကြည်မြဲလာစွာဟုတ်ဘူးလားနောက်ပါတော့ဓမ္မစွန့်ဤဓမ္မစွန့်ဤတွေ့မြင်ပြီးယုံကြည်မြဲလာစွာတန်ခစွန့်ဤတွေ့မြင်ပြီးယုံကြည်မြဲလာစွာအရိယာကန္တာအရိယာကန္တာငါသီလလုံးဝပြည့်စုံရာမြတ်သောတာပန်ဟာလာမြတ်သောတာပန်လည်းကောင်းမေးနေတယ်ဗျာမြတ်သောတာပန်ဟာလာလေးတန်ယဟန္တာဆိုလေးတန်ဒါသောတာပန်ရဲ့ဂုံအင်္ဂါ၄ပါးလို့ပဲမှတ်လိုက်ပါသောတာပန်သီလသောတာပန်တပည့်တော်ဒီတိုင်းရွတ်နေကြတော့ကျတော့သူတော်သူမြတ်စိကမှန်စွာသူမြတ်တရားနာကြတေချာတင်းအောင်စိတ်ထားတရားချင်းရာသောတာစစ်ဖြစ်ဖို့အကြောင်းလေးဗျာအဲသောတာပန်ဖြစ်ခြင်းအကြောင်းတရားဒါသောတာပန်ဖြစ်ဖို့ဖြစ်ဖို့ရန်အကြောင်းတရားဒါဖြစ်သွားတဲ့သောတာပန်ဒီမှာရှိတဲ့အရင်ချင်းအရင်ချင်းဟုတ်တယ်ဟုတ်တယ်အာတင်မတင်မဟိုကဖြစ်ဖို့အကြောင်းတရားအကြောင်းတရားအဲဖြစ်ဖို့ရန်ဒီဥစ္စာဟိုဟာယောဂီယောဂီတဲ့ယုံကြည်ကျမ်းမှာဖြောက်မှန်စွာပညာဝရိယအဲ့ဒါနဲ့လည်းမတူဘူးပေါ့မတူဘူးဟုတ်တယ်ဟုတ်တယ်အဲ့ဒါဟိုဟာယောဂီယောဂီငါယောဂီအင်္ဂါ5ပါးအင်္ဂါ5ပါးအဲအဲနေရရွနေတာကကြတော့သောတာပန်ဖြစ်ဖို့အကြောင်းတရားဒါဖြစ်ပြီးတဲ့သောတာပန်ကြီးရဲ့အကုန်ကြီး characteristic ပေါ့အဲအဲ့လိုပိုင်ရမယ်ဟုတ်လားဒါဖရာတရားတန်ခါပေါ်မှာဟောဟာမဟုတ်ဘူးလို့ပြောဟုတ်လားဘာလို့ level ကိုဖြတ်မယ်တတ်မယ်ဆိုရင်တော့မှာပါတော့အတတ်ဝိကဲဆိုဟုတ်လားအဲဒီဝင့်နေပေါ်ဟုတ်လားအဲအဲ့လောက်ထိအောင်မှန်ပါအဲဒါခြေပြအခုဟာနေတော့မဆိုင်ဘူးတပည့်တော်တစ်ခုလောက်မြင်းရှင်တော့မြမဘုံဆိုတာဘာလဲဖေနတ်ပြီးတော့နတ်ထက်ပုံမြင်တာမြင်တာပေါ့အဲနတ်ပြီးဟိုဟာအတွားဇန်ရမာလေးဒီကမှာပထမဇန်ဆိုရင်ဟောပထမဇန်3ပုံရောက်မယ်ဟုတ်ဘူးလားဒီမကြီးရဒုတိယဇန်နေရရင်ဒုတိယဇန်နေ3ပုံတို့ဟုတ်လား
တတိယဇန်ဆိုလူဘဝမှာဇန်နေရပြီးမှဗြမဘုံကိုရောက်မှာဗြမဘုံရောက်မှာဟုတ်တယ်ဟောရိုးရိုးကနတ်ထက်ပုံမြင်တာပေါ့နတ်မြင်တာပေါ့ဒါနတ်ပြည်ကဘယ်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 လောက်တုံးတော့မရဲ့နတ်ပြည်ကဘယ်နှစ်ထပ်တုံးဟုတ်ပေါ့6ထပ်ပြေ6ထပ်ဟုတ်ဘူးလားအဲ့ဒီတည်းမြင်တယ်ဗါတော့ဗြမပြည်ကနတ်ထပ်အဲ20 Oh that's it အာရူပရူပဗျမအရူပဗျမဆိုတာရှိသေးတယ်ဟောရူပဆိုတာကိုယ်ပေါ့အရူပဆိုတာစိတ်ရူပ16အရူပအဲလေအဲတခါကြီးဦးကျော်လေးပြောသလိုဟုတ်လားရူပ16ဘုံအရူပ4ဘုံ4ဘုံအဲရုပ်တရားမရှိဘဲနဲ့နာမ်တက်တက်ပေါ့ဒါ4ဘုံဆိုတာအဲအဲ့လိုလားအဲအဲအဲဒါဆိုရင်ဦးဇနုပြောပါဗျာတော့ဘလောက်ကြာကြာရှိလေဗျာအဲ့ဒါကဘာနဲ့ချီပြီးရှိတယ်ဦးဇနုတင်းညိုထဲမှာပါတယ်တကယ်မင်းအဲဝီတီဝီတီမုတ်ပိုင်းနဲ့မှာလေဝီတီမုတ်ပိုင်းနဲ့မနေတယ်ဒါဗျာမာဆိုတော့ဒီ16 16ပုံကတော့လူခန္ဓာကိုရှိပြီး၄ပုံကတော့စိတ်ပဲရှိနေတာအဲစိတ်ပဲရှိနေတာဟုတ်တယ်တကယ်မင်းအော်အရူပဆိုတော့ရုပ်မရှိဘူးဆိုတော့နာမ်ပဲရှိတာပေါ့တကယ်မအဲဆိုတော့အဲ့ဒီနာမ်ကနေပြီးတော့ဟိုနိဗ္ဗာန်ကိုသွားဖို့ကြတော့အဲ့ဒီနာမ်နဲ့ကြီးပဲအမှတ်နေရမှာလားမသိဘူး။အဲသူတို့ကြတော့မရောက်နိုင်ဘူးပေါ့တကယ်။ဟောမရောက်နိုင်ဘူး။အဲဒါပြန်ပြီးတော့ခုနပြောသလိုပဲရုပ်နဲ့နာမ်နဲ့ရှိအောင်ကြိုးစားမှာပေါ့။အင်း။ဟောဟိုမရောက်နိုင်ဘူး။ရပ်ပစ်ပါတယ်မှာပါ။အင်းအင်းအင်းရပ်ပစ်ပါတယ်မှာပါတယ်ဟာစာ။အပြစ်ဖြစ်တာပေါ့အပြစ်ဖြစ်သွားလိုက်တာဟုတ်လား။အာရူပဗျမာကြီးတရားအရူပဗျမာကြီးတရားတော့ဒါမျက်စိနဲ့နားရှိတယ်မျက်စိကတော့ဗါတော့အဖျားဝူဖူကိုနားကတော့ကြားဖို့တရားနာဖို့ဆိုအဲ့လိုလာတည်တယ်သူကလေရူပဗျမာကြီးတရားတော့အဲ့လိုဒါဆိုရင်ဦးဇနုဘယ်ဟာသွားရထားတော့ဆိုတော့ခုနပြိဿသမုပ္ပါလေတာနေပြီးတော့ဟုတ်လားအဲဇာတိပြီးတော့အမရဏပရိစ္ဆသမုပ္ပါမှာသွားတာဟုတ်လားအဲတချို့နတ်တွေကြတော့အဲတေကန်ဋိဂျာမဟိုဟာဗျာတိဆိုတဲ့ဖြာနာခြင်းဆိုတာဖြစ်တယ်ဆိုတဲ့အကြောင်းတချို့ဖြစ်တာဟုတ်လားဒါဇာတိရဲ့ဇာတိရဲ့အဲဇာတိရဲ့အကျိုးရင်းအကျိုးဆက်အနေနဲ့ကြတော့ဒါတချို့ဖြစ်တယ်တချို့မဖြစ်ဘူးဆိုတာတောကပရိဒေဝဒုက္ခဒေါမနတာဥပါယတာလေဟုတ်လားအကျိုးရင်ဘူးဆွေးမှုကိုကြွေးမှုတွေကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတွေဟုတ်လားဒါတွေကိုကြော့တော့ဥဒ္ဓရောကဘာတော့ပြောတော့ဆိုတော့ဇာတိရဲ့အကျိုးပြားလို့ခေါ်တယ်တချို့ဖြစ်တယ်တချို့မဖြစ်ဘူးပေါ့ဟုတ်လားအဲပရိသတ်နေတဲ့ပုံကိုယ်တွေမှာလေအကျိုးရင်ဆိုတာဧကမုတ်ချဖြစ်ကိုဖြစ်မယ်ဟုတ်လားအဲဦးဟုတ်လားဘာဖြစ်တော့ဇာတိဖြစ်ပြီဆိုလို့ရှိရင်ဇာတိကံစေတာကာတာသာတာငါပါတာဒါအမျိုးအပြာကမတာသာတာအဲဒါဆိုရင်ဟိုလာနောက်မှပဲပြောရတာပေါ့ဟုတ်ဗလားဒါဆိုဒီနေ့ဒီလောက်ပဲထားအောင်ပေါ့နော်အဲအဲခင်ဗျာအဲရှင်မင်းရဒုစဟိုတနေ့ကပြောတာဟိုအတိပစ္စည်းမှာ၅မျိုးရှိတယ်ဆိုတာသဟာဇာတာတတိဆိုတာတစ်မျိုးပေါ့အဲဟုတ်တယ်တကယ်သဟာဇာတတိယဦးဇနုအော်ဟို၅ချောင်းလေ၅ချောင်းပြောတင်ပါပြဟုတ်တယ်ဒါဇတ်တတိစိတ်တူပါစိတ်တူပါလို့စကံခါအာယတအာဆိုအာယတနာဆိုတာကနံပါတ်1ပေါ့အနံပါတ်2ကအာယတနာမှာမှာဝတ္ထုပူရိဇတရဲ့အာရမဏပူရိဇတရဲ့အာရမဏပူရိဇတဟုတ်တယ်ဝတ္ထုပူရိဇတကခန္ဓာကိုယ်ထဲမှာရှိတယ်ခန္ဓာကိုယ်ဟလာစက္ခာယရဏသောတာယရဏခာနာယရဏဇိင်ဝါယရဏကာယယရဏဒါဝတ္ထုပူရိဇတတမပြအဲအဲ့ဒါဝတ္ထုပူရိဇာတနောက်ဒီဘက်ကရူပယရဏတတ္ထာယရဏတတ္ထာယရဏခန္ဓာယရဏအာရဒ္ဒယရဏဖောဒ္ဓပယရဏဒါအာရမဏပူရိဇာတအာရမဏပူရိဇာတတမပြအဲအဲ့ဒါအာရမဏပူရိဇာတပါတယ်နမတုံးလေးငါကျန်ဒီလားမရှင်းပြအဲကျန်နေတယ်ဟုတ်တယ်အဲခုနဝုထုပုရိဇာတဝုထုပုရိဇာတတိယနှင့်၃ဟာအာရမဏပုရိဇာတတိယ၃တင်ပါဗျာဒါနောက်ဝဋ္ထာရမဏပုရိဇာတဟဲ့၃မှာပြီးသွားတာအဲ၃မှာ
သုံးကခုနဟုတ်တယ်အာရမဏသုံးကခုနအာရမဏပူရိသပူရိသာတ္တိနံပါတ်3မှာဟုတ်တယ်သုံးပြီးသွားတယ်သုံးလည်းပြီးသွားတယ်ပေါ့ဟုတ်လားအာရမဏပူရိသာတ္တိအာရူပယတနံဆိုတဲ့အတိုင်းပဲဟုတ်လားအာယုံလည်းဖြစ်တယ်ပူရိသာတ္တရှိရလည်းဖြစ်တယ်အတ္ထိရှိလည်းရှိနေတဲ့အခိုက်အတန့်မှာကျေစုပြီးတယ်ဟုတ်လားအာရမဏပူရိသာတ္တိကဲနောက်မှာဥဒနောပါရှေ့မှာတဘောကရှေ့မှာဖြစ်ခဲ့ပြီးတော့ဆက်ပြီးတော့ထင်ရှားနေတဲ့သဘောမျိုးကိုပြောတာပေါ့ဗျာအဲဟုတ်တယ်ခင်ဗျာအာယုံလည်းဖြစ်နေတယ်ဒါအာယုံဆိုတော့ရူပယယတနံဆိုတဲ့အတိုင်းအာယုံနေလေတခါကြီးဟလာပူရိသာတ္တရှေ့မှာဖြစ်နေနေတယ်ဘုရုရဲ့ရှေ့မှာတော့ဆိုတဲ့အတိုင်းပဲပါတော့သကုဝိညာဉ်သကုဝိညာဉ်သိစေရဲ့ရှေ့မှာဖြစ်နေနေရတယ်ဟုတ်လားအတ္ထိဘာဖြစ်တော့အဲရှိလဲရှိနေတဲ့အခိုက်အတန့်မှာကျေစုပြုတယ်ဟုတ်လားရှိလဲအတ္ထိရပါဖြစ်တော့ရှိလဲရှိနေတဲ့အခိုက်အတန့်မှာကျေစုပြုတာသဟဇတ္တတိဝုထုပုရိဇာတ္တိအာရမဏပုရိဇာတ္တိအဲ့ဒါတည်းဒီလောက်ပေါ့တော့ပေါ့ဟုတ်ဘူးလားတင်ပါပြအဲအဲတင်ပါပြကဲဒါကြောင့်ဥဒမတွေဒီနေ့ပြတဲ့ကောင်းမှုကုသကံစေနာတွေကြောင့်ဇေယခတ်သိင်ကိဉ္ဏနိဗ္ဗာန်ရပါလို့နိဗ္ဗာန်ရောက်ကြောင်းအကြောက်ထောက်ပံဖြစ်ပါစေနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တတိပဋ္ဌာန်ဘက်ကင်ရှင်းတန်အจิตမှန်တရားတို့ကိုကျင့်ကြံအကျိုးကိုပွားများအထောက်နိုင်ရပါလို့ကိုဤပွားများအထောက်သည့်အတိုင်းပဲအပေမိဇာဝိမိဇာအပေမိတောင်းမီလီယံတန်တရာမိတောင်းမီလီယံကပြည်တိုင်းခြုံငိမ့်လို့နိဗ္ဗာန်ရတန်တိလက္ခဏာဣဇုတိရတ္တအနိမိတပစ္စုပဋ္ဌာန်လို့ဆိုတဲ့ကိလေသာဝကမ္မဝဝိပါကဝဝတရား၃ပါးငြိယရာဖြစ်တဲ့နိဗ္ဗာန်ဆိုတဲ့ပန်းနိုင်ကိုလန့်ကိုင်းနိုင်ကြမည်သူတော်ကောင်းများဖြစ်ကြပါစေ။ဆရာတော်ဘုရားပေးရစေမင်းပြေစေ။ဘုရားဥတည်ပါလေ။ဥတည်ပါလေ။